တိုက်ကလာသည်ဆိုရဝဲဒီလန်းဒီခီကိုဒီဘွားကိုလာခြင်းလို့လာခဲ့ကြတယ်ဒီလန်းကပြန်ရင်ဟိုဘွားကိုမပြန်ခြင်းကြဘူးပြန်ဖို့ဝေးစွာရှိနေတဲ့ဘွားမှာတော့ပြောနေကြပြီတကယ်ဆိုတိုက်ကလာတယ်ချက်ချင်းဘွားကူလာတာရှိတယ်ဘွားချားလာတာရှိတယ်အရာရာအစဉ်ပြေမနေခဲ့ကြသူတွေဆူတောင်းမှားခဲ့ကြသူတွေဒီဘွားလင်းစုံမရဖတ်တူတူပေါင်းဖို့အင်မတန်ခက်ခဲတယ်သာသနာကိုချိန်ခွင်တစ်ခုလို့ဘတ်တူပြန်ယုံပါမှဓမ္မမဟုတ်ပါရမီကိုလိုက်ညီအောင်ဖြည့်ပေးပါမှตายရတဲ့ဘဝကိုရကြတယ်ဘဝအဆက်ဆက်ဓာတ်ဆက်နတ်ဆက်တိုက်ဆက်ပဋ္ဌာန်းဆက်ပါရမီဇက်ဆိုတာအင်မတန်ထိုးတယ်ငွေလိုချင်ငွေရမယ်ဖော်မရဘူးဖော်လိုချင်အဖော်ရမယ်ငွေမရဘူးတိုက်ကလာတိုင်းမချမ်းသာသူတို့တိုက်ကလာတိုင်းလည်းမပြည့်စုံဘူးတစ်ခုခုကိုချိုးရင်းပေးတာဟာဘာသာတရားမမိဘူးပဲကျွန်တော်တို့ဘာသာရေးလုပ်သူတွေအများစုကိုအဖော်မပေးတတ်ဘူးစုံထင်းရမယ့်ကျင့်ဝတ်တွေအတွက်အများကြီးစွန့်လွတ်ရင်းနှီးပေးဆက်ထားရတယ်တကယ်ကစူတောင်းမှားချသူတွေပါဘဝအဆက်ဆက်တန်တရားအဆက်ဆက်ရှိနေအောင်မဲ့ဘဝတွေမှာစူတောင်းမမမီဖို့သာကြိုးစားရပါမယ်လိုချင်တဲ့ဘဝကိုမရဘဲမလိုချင်တဲ့ဘဝတွေခါနေအောင်ရတဲ့စူတောင်းမှားချတဲ့တိုက်ဆက်တွေရတော့မလို့လူတော်မရစူတောင်းမှားချတဲ့တိုက်ဆက်တွေတိုက်ကြွေတွေကြေပါစေစူတောင်းကြွေတွေကြေပါစေ။နောက်ဘဝတိုက်ထဲပြန်ပြီးတိုက်ကြွေတွေလည်းထပ်မတင်ကြပါနဲ့။ပြောမယုံကြုံဖို့မှသိပါ။တိုက်ပြစ်တိုက်တန်လည်းကြေပါစေ။မိမိပါဝင်တိုက်ကလာသူအလုံးဘဝရဲ့အေးချမ်းရာကိုကိုယ်စီလိုအပ်တဲ့ဘဝအဖို့ငွေကြီးတွေနဲ့ပြည့်စုံစွာနဲ့ရှောက်လန်းနိုင်ကြပါစေ။တိုက်ကလာတယ်ဆူတောင်းမှားခဲ့ကြတယ်အရေရာပေးဆက်ရင်လည်းသာဖြတ်တန်းခဲ့ရတယ်မပြန်ခင်လူဘွားလာရခဲ့လို့ပြောအောင်နေပေးလို့မရဘူးလားလူဘွားမှာကုသိုလ်တွေတဝါကြီးလုပ်သွားလို့မရဘူးလားလူဘွားမှာပဲဆူတောင်းသွားကြပါတိုက်ဆက်တဲ့အားလုံးကိုစားဆူတောင်းလိုက်ပါတယ်တိုက်ကလာတယ်ပြည့်စုံအောင်ထားပါတိုက်ကလာသူတွေဟာဘာရွယ်ချမ်းမှလည်းမရှိပဲပါကိုဘလို့လွယ်မှန်းလည်းမသိငိုတတ်ကြပါတယ်တိုက်ကလာသူတွေအတွက်ရှိရပြောပြတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါ